လိုပတ်သက်မှုရှိလဲဆိုတော့အဲကန်းကျုံမီကျုံကန်းမီပဲသူတို့မလုပ်ပြီလို့ဘာမှမရအောင်အခုအကိုတို့ဒီ Facebook မှာအဲ့လိုမျိုးတွေ့တယ်တချို့နောက်တဲ့ဥစ္စာတွေလေဥမာ engineer ဒီဘက်မှာ charlotte တွေလည်နေတဲ့ဥစ္စာတွေဟိုဘက်မှာဒီရက်ထွက်နေတော့ဟုတ်နေအောင်အာဒီမိုက်တယ်ဗောနော်လူတွေနားထောင်လာအထဲကိုပြလဲပြအထဲမှာချော်တော်တွေငော့နေတာတွေအများကြီးပဲအဲ့တော့ဒီလူတွေနဲ့ဒီအဆိုတော်တွေနဲ့အဲ့ဒါဒီအဆက်ဆက်ရှိရရှိနေမှာရောရမယ်အားလုံးကတော့သူခင်နဲ့သူပဲသူ့ဘာသူသူဘလောက်လွယ်ကူနေတဲ့ဟာပဲဖြစ်ဖြစ်အဲ့လူတွေလည်းသွားမေးကြည့်လွယ်လွယ်လေးတော့မရအောင်သူတို့လည်းရုန်းကန်ရတာပဲအကိုခေတုံးကလည်းရုန်းကန်ရတယ်ဟုတ်တယ်ပစ္စည်းတွေမစုံဘူးနည်းပညာတွေမစုံဘူးဒါမဲ့အကိုလည်းရုန်းကန်တယ်သူတို့အခုခေတ်လူငယ်တွေလည်းကြည့်လိုက်သူတို့ဘလောက်ပဲလွယ်ကူနေပါစေနေရာတစ်ခုရဖို့အတွက်ကိုသူခဲရင်ပါသေးတယ်အဲ့တော့အဓိကဘာလဲဆိုတော့စူးစမ်းရမှာပဲအစူးစမ်းတဲ့ဟာကြီးကိုလို့အဲ့လိုလွယ်ထားမှနေရာတစ်နေရာရောက်မှာသူ့ဘာသူဘလောက်နည်းပညာတွေကောင်းကောင်းဘာဖြစ်ဖြစ်လူတိုင်းရောက်မလာဘူးလေနော်အဲ့တော့အဓိကအဆက်အသွယ်ဒီအမြဲအဆက်မပြတ်ရှာပါစူးစမ်းနေပါ